2016ခုနှစ်အတွင်းကမ္ဘာနိုင်ငံတချို့မှာအကြမ်းဖက်တိုက်ခိုက်မှုတွေကြုံခဲ့ရသလိုသဘာဝဘေးဒဏ်အကြီးအကျယ်ရင်ဆိုင်ခဲ့ရတဲ့နိုင်ငံတွေလည်းရှိပါတယ်။တချို့နိုင်ငံတွေကထင်ရှားတဲ့နိုင်ငံရေးခေါင်းဆောင်တချို့ကွယ်လွန်ခဲ့သလိုနိုင်ငံတချို့မှာတော့ရွေးကောက်ပွဲတွေကျင်းပပြီးနိုင်ငံရေးအပြောင်းလဲတွေပေါ်ပေါက်ခဲ့တဲ့နိုင်ငံတွေလည်းရှိပါတယ်။2016ခုနှစ်အတွင်းကမ္ဘာနိုင်ငံတချို့ကဖြစ်ပျက်တွေကိုစူးစီးပြီးကိုငင်းချမ်းတဲ့နန်းလောင်တို့ကတင်ပြထားပါတယ်ခင်ဗျာ။2016နှစ်စံပိုင်းမှာတော့မြောက်ကိုရီးယားကနိုင်ငံတကာကိုအန်တုတဲ့လှုပ်ရှားအဖြစ်ဟိုက်ဒရိုဂျင်ဘုံးစမ်းသပ်ခဲ့ပါတယ်အရွယ်အစားသိငယ်ပြီးပောက်ကွဲမှုအပြင်းနဲ့ဟိုက်ဒရိုဂျင်ဘုံးကိုဇန်နဝါရီလ6ရက်နေ့ကအောင်အောင်မြင်မြင်စမ်းသပ်နိုင်ခဲ့တဲ့အကြောင်းနိုင်ငံပိုင်သတင်းဌာနကကြေညာခဲ့ပြီးနောက်ဆက်တွဲဆိုသလိုပြင်းအား5တသမ8ရှိတဲ့ငလင်တစ်ခုနျူကလ িয়ার စခန်းနားမှာလှုပ်ခတ်ခဲ့ကြောင်းလည်းတိုင်းတာတွေ့ရှိခဲ့ကြပါတယ်မက္ကဆီကိုနိုင်ငံမှာဝရမ်းပြည့်အဖြစ်အလို့ရှိနေတဲ့မိုးရဲရာဇာ El Chapo ကိုမက္ကဆီကိုလုံခြုံရေးတပ်ဖွဲ့တွေကဇန်နဝါရီလ10ရက်နေ့မှာပဲပြန်လည်ဖမ်းဆီးမိခဲ့ပါတယ်။မက္ကဆီကိုနိုင်ငံကလုံခြုံရေးအတင်းကျပ်ဆုံးထောင်ကနေမြေအောက်လိုင်းကောင်းတူးပြီးတော့2015ခုနှစ်ဇူလိုင်လထဲထွက်ပြေးခဲ့ပြီးတဲ့နောက်လနဲ့ချီအပြင်းထန်ရှာဖွေခဲ့ပြီးတော့ဖမ်းဆီးမိခဲ့တာပါ။နာမည်ကျော် British Rock ဂီတသမား David Bowie ဟာဇန်နဝါရီလ10ရက်နေ့မှာကင်ဆာရောဂါနဲ့ကွယ်လွန်သွားခဲ့တဲ့သတင်းဟာကမ္ဘာသတင်းစာမျက်နှာတွေမှာနေရာယူခဲ့ပါတယ်။အသက်69နှစ်ပြည့်မွေးနေ့အပြီးရက်ပိုင်းမှာပဲကွယ်လွန်ခဲ့တဲ့ဘိုးကြီးဟာကွယ်လွန်ချိန်မှာဇနီးဖြစ်သူကိုဟန်ပြမယ်အီမန်နဲ့သားသမီးနှစ်ယောက်ကြံရစ်ခဲ့ပါတယ်။ဇီကာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုဟာနိုင်ငံတကာအရေးပေါ်ကျန်းမာရေးအခြေအနေအဖြစ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဖေဖော်ဝါရီလ3ရက်နေ့မှာပဲကြေညာလိုက်ပါတယ်။အမေရိကတိုင်းနိုင်ငံတွေမှာရောဂါကူးစက်ခံရသူ4သန်းလောက်ထိရှိလာရာကမိခင်လောင်းတဲ့အတွက်မွေးရပါချိုးရင်ချက်တွေနဲ့ကလေးတွေမွေးဖွားနိုင်တဲ့ရောဂါဟာကမ္ဘာတစ်ဝန်းလုံးအတွက်အန္တရာယ်အဖြစ်ကြေညာခဲ့တာပါ။ဖေဖော်ဝါရီလပထမပတ်အတွင်းမှာပဲထိုင်ဝမ်ကျွန်းရဲ့အနောက်တောင်ဘက်တိုင်နမ်မြို့မှာအင်အားပြင်းငလင်တစ်ခုလှုပ်ခတ်မှုကြောင့်18ထက်တိုက်ခန်းတွဲတစ်ခုပြိုကျခဲ့ပြီးလူပေါင်း115ယောက်ထပ်မံသေဆုံးသွားပါတယ်။ပြင်းအား 6.8 ရှိတဲ့ငလင်ဟာတရုတ်နှစ်သစ်ကူးပွဲတော်အစအာယုံတက်ချိန်မှာလှုပ်ခတ်ခဲ့တာပါ။နှစ်ပေါင်း55နှစ်ကြာအဆက်အဆံမရှိခဲ့တဲ့အမေရိကန်နဲ့ကျူဘာနိုင်ငံတို့ကြားတန်တမန်ဆက်ဆံရေးပုံမှန်ပြန်ဖြစ်ဖို့ကြိုးပမ်းတဲ့အနေနဲ့အမေရိကန်သမ္မတဘာရက်အိုဘားမားဟာမတ်လ20ရက်နေ့မှာပဲဟာဗာနာမြို့တော်ကိုသွားခဲ့ပါတယ်။နှစ်ပေါင်း90နှစ်ပါမှမှအမေရိကန်သမ္မတတဦးရဲ့ပထမဆုံးခီးစဉ်အဖြစ်နရက်ကြာခီးစဉ်အတွင်းကျူဘာသမ္မတရာဦးကတ်စတိုနဲ့လည်းတွေ့ဆုံခဲ့ပါတယ်။ဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့မှာလေဆိပ်နဲ့အနီးအနားကပူဒါယုံတွေကိုမတ်လ22ရက်နေ့ကအကြမ်းဖက်တိုက်ခိုက်မှုကြောင့်လူပေါင်း35ယောက်ထပ်မံသေဆုံးပြီး300ကျော်ထိခိုက်ဒဏ်ရာတွေရရှိခဲ့ကြပါတယ်။အကြမ်းဖက်ဘုံးခွဲတိုက်ခိုက်မှုကျူးလွန်သူ3ဦးကိုတော့CCTV လုံခြုံရေးမှတ်တမ်းတင်ကင်မရာတွေကနေတဆင့်အနာပိုင်တွေကစစ်ဆေးဖော်ထုတ်နိုင်ခဲ့ကြပါတယ်။ပါကစ္စတန်နိုင်ငံလာအိုမြို့ကပန်းချံတစ်ခုမှာမတ်လ29ရက်နေ့ကအသေးခံဘုံးခွဲတိုက်ခတ်မှုကြောင့်အမျိုးသမီးတွေနဲ့ကလေးအများစုအပါအဝင်အနည်းဆုံးလူပေါင်း65ယောက်သေဆုံးခဲ့ပြီးတော့300ကျော်ဒဏ်ရာရခဲ့ပါတယ်။ပန်းချံထက်ကကလေးတွေဒဏ်စီကြတဲ့နေရာအနီးဖြစ်ပွားခဲ့တဲ့ပောက်ကွဲမှုကတော့သူတို့လက်ချက်ဖြစ်တဲ့အကြောင်းပါကစ္စတန်နိုင်ငံကတာလီဘန်အဖွဲ့အစည်းကကြေညာခဲ့ပါတယ်။ကမ္ဘာမှာအကြီးမားဆုံးတိုးဝှက်ချက်ပေါက်ကြားမှုတစ်ခုအဖြစ်ပနမာစာရွက်စာတမ်းများဆိုပြီးထင်ရှားလာတဲ့မိဘမှာလျှို့ဝှက်ငွေစည်ရင်းဖွင့်သူတွေနဲ့ပတ်သက်လို့ဧပြီလဆန်းမှာပဲနိုင်ငံတကာအစိုးရတွေစုံစမ်းစစ်ဆေးမှုတွေစတင်ခဲ့ကြပါတယ်။မြန်မာနိုင်ငံကလုပ်ငန်းရှင်တချို့ရဲ့နာမည်တွေပါဝင်နေတဲ့အချက်အလက်တွေကြောင့်ထင်ရှားတဲ့နိုင်ငံရေးသမားတွေနှီးဆက်သူတွေနဲ့ဆွေမျိုးသားချင်းတွေတထေးတွေအပေါ်မှာစုံစမ်းစစ်ဆေးဖို့ဖိအားတွေလည်းပေါ်ပေါက်ခဲ့တာပါ။ဇွန်လ23ရက်နေ့မှာတော့ဥရောပသမဂ္ဂ EU အဖွဲ့ဝင်အဖြစ်ဗြိတိန်နိုင်ငံဆက်ပြီးပါဝင်မလားဆိုတာကိုအဆုံးဖြတ်ပေးမဲ့သမိုင်းဝင်လူမှုဆန္ဒခံယူပွဲကျင်းပပြီးမဲရလာတွေအရခွဲထွက်ရေးထောက်ခံသူတွေဖက်က400ခိုင်နှုန်းအသားနဲ့အနိုင်ရသွားခဲ့ပါတယ်။ EU ဥရောပသမဂ္ဂထဲကဗြိတိန်နိုင်ငံနှုတ်ထွက်ဖို့မဲခွဲဆုံးဖြတ်လိုက်ပြီးတဲ့နောက်ဝန်ကြီးချုပ် David Cameron ရာထူးကနေအနာယူသွားပြီးအဲ့ဒီအချိန်ပြည်ထောင်ရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်နေတဲ့ထရီဇာမေကိုဝန်ကြီးချုပ်တဲ့အဖြစ် Conservative Party ကရွေးချယ်တင်မြှောက်လိုက်ပါတယ်။ဇူလိုင်လအတွင်းတူရကီနိုင်ငံမှာစစ်တပ်ကအာဏာသိမ်းမှုစ조사မှုဖြစ်ပွားခဲ့ပြီးမအောင်မြင်ခဲ့တဲ့အာဏာသိမ်းမှုဟာ American အခြေစိုက်မွတ်စလင်ဘာသာရေးခေါင်းဆောင် Fethullah Gulen ကကြိုးကင်ခဲ့တယ်လို့တူရကီသမ္မတ Recep Tayyip Erdogan ကဆွဆွဲခဲ့ပါတယ်။အာဏာသိမ်းမှုနဲ့ဆက်ဆက်သူတွေလို့ဆွဆွဲပြီးတူရကီရဲတပ်ဖွဲ့ဝင်12,000ကျော်ကိုအစိုးရကအော်တိုဘာလအတွင်းယာရုကနေရက်ဆိုင်လိုက်ပါတယ်။ယာရုကနေရက်ဆိုင်ခံရတဲ့ရဲဝင်တဲ့12,000ကျော်ထဲမှာရဲတပ်ဖွဲ့ဝင်အကြီးအကဲ2,500ကျော်ပါဝင်ပါတယ်။စစ်တပ်အာဏာသိမ်းမှုစ조사ခဲ့တဲ့ဖြစ်ရဖြစ်ခဲ့ခြင်းကဆလို့စစ်တပ်ရဲတရားရေးဆိုင်ရာနဲ့ပညာရေးဆိုင်ရာဝန်ထမ်းပေါင်း3,000လောက်ကိုအစိုးရကအလုပ်ဖြုတ်ခဲ့တယ်လို့လူပေါင်း3,000လောက်ကိုလည်းအာဏာသိမ်းမှုနဲ့ဆက်ဆက်ပြီးဖမ်းဆီးခဲ့ပါတယ်။နိုဝင်ဘာလ10ရက်နေ့ကျင်းပခဲ့တဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာနောက်ဆုံးထွက်ပေါ်လာတဲ့ရလဒ်တွေအရအင်ချမ်းမြေလုပ်ငန်းရှင်ဘီလီယံနာတထေးကြီးဒေါ်နယ်ထရမ့်အနိုင်ရရှိခဲ့ပါတယ်
သမရရွေးကောက်ပွဲမှာနောက်ဆုံးထွက်ပေါ်လာတဲ့ရလဒ်တွေအရရွေးကောက်ပွဲမှာအနိုင်ရဖို့လိုအပ်တဲ့ electoral vote ကိုယ်စားလှယ်မဲ290ရဖို့နီးစပ်လာချိန်မှာပဲပြိုင်ဖက် Hillary Clinton ကတယ်လီဖုန်းဆက်ပြီးတော့ရွေးကောက်ပွဲမှာသူ့အရေးနိုင်ငံကြောင်း Donald Trump ကိုပြောကြားခဲ့တာပါ American ရွေးကောက်ပွဲရလဒ်အပေါ်ဩဇာလွှမ်းမိုးစေဖို့ရည်ရွယ်ပြီး Democratic Party ရဲ့ computer email တွေကိုရုရှားနိုင်ငံဘက်ကထိုးဖောက်ခုယူခဲ့တဲ့အကြောင်း American ထောက်လှမ်းရေးအရာရှိတွေကပြောဆိုခဲ့ပါတယ်သမရဩဘားမားကတော့ဒီလိုရုရှားဘက်ကအွန်လိုင်းကသတင်းဖောက်ထွင်းပြီးတော့ရွေးကောက်ပွဲအပေါ်နှောက်ယှက်ဖို့ကြိုးစားမှုတွေကိုစုံစမ်းစစ်ဆေးဖို့အမိန့်ပေးခဲ့ပါတယ်။ကျူဘားနိုင်ငံရဲ့ကွန်မြူနစ်ခေါင်းဆောင်ဟောင်းဖီဒယ်ကက်စထရိုဟာအသက်90အရွယ်မှာကွယ်လွန်သွားပြီလို့ဤဖြစ်သူလက်ရှိသမရရာဦးကက်စထရိုကနိုင်ငံပိုင်ရုံးမြင့်တန်ကြားသတင်းဌာနကနေနိုဝင်ဘာလ25ရက်နေ့ကကြေညာခဲ့ပါတယ်။ဖီဒယ်ကက်စထရိုဟာကမ္ဘာအနောက်ဖက်ချမ်းမှာပထမဆုံးကွန်မြူနစ်နိုင်ငံကိုတည်ထောင်ခဲ့သူဖြစ်ပါတယ်။1959ခုနှစ်မှာကျူဘားရဲ့ရွေးကောက်ခံသမ္မတဖူလန်စီယိုဘက်တစ်စတာကိုအာနာကဖယ်ရှားခဲ့တဲ့ကက်စထရိုဟာသူကိုယ်တိုင်လည်းအာနာရှင်တဦးဖြစ်လာခဲ့တာပါဆီးရီးယားနိုင်ငံကစစ်တမ်းသင့်အလက်ပိုမြို့ကိုပြန်လည်သိမ်းယူနိုင်ခဲ့ကြောင်းအစိုးရတပ်ဖွဲ့ကဒီဇင်ဘာလအတွင်းကြေညာလိုက်တဲ့အတွက်6နှစ်နီးပါးကြာပြည်တွင်းစစ်မှာဆီးရီးယားစစ်တပ်အတွက်အကြီးမားဆုံးအောင်ပွဲဖြစ်ခဲ့ပါတယ်ပြည်တွင်းစစ်မဖြစ်ခင်တိုင်းပြည်မှာလူဦးရေအများဆုံးမြို့ဖြစ်တဲ့အလက်ပိုမြို့ကိုတော့2012ခုနှစ်ကစလို့ပထမဆုံးအကြိမ်ဖြစ်ဆီးရီးယားသမ္မတဘရှာအယ်အာဆတ်အစိုးရကအပြစ်အဝထိန်းချုပ်လိုက်တာပါ6နှစ်လောက်ကြာလာပြီဖြစ်တဲ့ Syria ပြည်တွင်းစစ်ကြောင်းလူ300,000လောက်သေဆုံးမယ်လို့ကုလသမဂ္ဂကခန့်မှန်းထားပြီးတန်းနဲ့ချီတဲ့ပြည်သူတွေအိုးအိမ်ဆုံးခွာထွက်ပြေးခဲ့ရပါတယ်။ဘာလီမြို့ကလူစီကားတဲ့ Christmas Day တခုတည်းကိုဒီဇင်ဘာလ12ရက်နေ့က Tracker တစ်စီးနဲ့မောင်းဝင်တိုက်ခိုက်မှုနဲ့ဆက်နွယ်ပတ်သက်နေသူအသက်24နှစ်အရွယ်တူနီးရှားနိုင်ငံသား Anis Emery ကိုရပိုင်းတွင်းမှာပဲအီတလီနိုင်ငံမီလန်မြို့ကရထားပူရာယုံတစ်ခုနားမှာအီတလီရဲကပစ်တက်လိုက်ပါတယ်။ဘာလင်ခရစ်စမတ်ဇေးကိုကားနဲ့တိုက်ခိုက်မှုမှာလူ12ယောက်သေဆုံးပြီး56ယောက်ဒဏ်ရာရခဲ့တာပါ။ Anis Emery သေဆုံးသွားပြီးဖြစ်ပေမဲ့စုံစမ်းစစ်ဆေးမှုတွေကိုဆက်လုပ်သွားမယ်လို့ဘာလင်မြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းဂျာမနီအစိုးရရှေ့နေချုပ်ပီတာဖရန့်ကပြောပါရယ်။တူရကီနိုင်ငံအန်ကာရာမြို့မှာရဲတပ်ဖွဲ့ဝင်တဦးဖြစ်တဲ့အသက်22နှစ်အရွယ် Melvet Mart Artidas ပြစ်ခတ်မှုကြောင့်တူရကီနိုင်ငံဆိုင်ရာရုရှားတပ်အမတ်ကြီး Andrey Karlov ဒီဇင်ဘာလ19ရက်နေ့ကသေဆုံးသွားပါရယ်။ပြစ်ခတ်ခံရချိန်မှာတန်အမတ်ကြီးဟာပြက်ခန်းဖွင့်ပွဲအခမ်းအနားတစ်ခုမှာမိန့်ခွန်းပြောကြားနေတာဖြစ်ပြီးသူမိန့်ခွန်းပြောကြားတဲ့စင်နာကကတ်လာပြီးတော့တနတ်နဲ့ပြစ်ခတ်သွားတာဖြစ်ပါတယ်။အခမ်းအနားကိုရိုက်ကူးနေတဲ့ဗီဒီယိုထဲမှာဖြစ်ပျက်သွားတဲ့အခြေအနေအလုံးကိုမှတ်တမ်းတင်ထားလိုက်နိုင်ပါတယ်။တနတ်သမားဟာအလာဟူအက်ဘာအလာရှင်မြတ်သားလင်ကြီးမြတ်တယ်လို့ဩဟစ်ပြီးတော့ရုရှားတွေကဆီးရီးယားမှာအပြစ်မဲ့ပြည်သူတွေကိုတတ်ဖြတ်နေတဲ့အတွက်ဒဏ်ခတ်တာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။မက္ဆီကိုနိုင်ငံမက္ဆီကိုစီးတီးမြို့နာကလူစီကားတဲ့မီရှူမီဗန်ဇေးတစ်ခုမှာဒီဇင်ဘာလ20ရက်နေ့ကပောက်ကွဲမှုကြီးတစ်ခုဖြစ်တာကြောင့်လူ30ယောက်ထက်မနည်းသေဆုံးပြီးအယောက်80ဒဏ်ရာရသွားပါတယ်။မြို့တော်ရဲ့မြောက်ဖက်ကီလိုမီတာ30လောက်မှာရှိတဲ့တူတယ်ဘတ်မြို့နယ်ကခရစ်စမတ်နဲ့နှစ်သစ်ကူအားလဲရဲ့ကာလာတွေအတွင်းမှာမီရှူမီပန်းဝယ်တဲ့သူတွေနဲ့ပြည့်နှက်နေချိန်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါ။ခရစ်စမတ်နေ့မှာပဲဝမ်ဂီတာအဖွဲ့နဲ့အတူနာမည်ကျော်ကြားခဲ့တဲ့ British လူမျိုးဆိုတော့တချင်းရင်းဆရာနဲ့တချင်းခွေထုတ်လုပ်သူ George Michael ဟာအသက်53နှစ်အရွယ်မှာကွယ်လွန်သွားပါတယ်။ဆက်ကြတဲ့အရွယ်အဆိုတော်ဘဝအစောပိုင်းကာလတွေမှာ Wake Me Up Before You Go, Young Guns Go For It နဲ့ Freedom တို့လိုသချင်တွေဆိုပြီးတော့အကြီးအကျယ်အောင်မြင်ခဲ့သူပါ။သူ့ရဲ့နေအိမ်ရှိတဲ့ England, Oxfordshire အရပ်မှာ Christmas နေ့ကကွဲလွန်သွားတာဖြစ်ပြီးတော့နှလုံးခုန်ရပ်သွားခဲ့တာဖြစ်တယ်လို့သူ့ရဲ့ Manager Michael Lipman ကပြောပါရယ်။